မင်္ဂလာပါရှင်ကျွန်မကတော့မန္တလေးဗဟိုစီတိုင်းရင်းစေကမ်းမှာတိုင်းရင်းစေကူတာမှုတွေကိုလှုပ်ဆောင်ပေးနေတဲ့ဆင်မတော်မီသူဆိုဖြစ်ပါတယ်ဒီနေ့ sharing လုပ်ပေးချင်တာလေးကတော့ခါနာခြင်းအကြောင်းဖြစ်ပါတယ်ခါနာတာကိုဒီတိုင်းအကြိုက်ခဲပြောက်ဆေးလေးတောက်လိုက်ရင်တက်တာသွားမှာဆိုပြီးတော့ပေါ့ပေါ့ဆဆနေမိနေကြတာတကယ်တော့ခါနာတယ်ဆိုတာကအကြောင်းရင်းအမျိုးမျိုးရှိတယ်ပေါ့နော်ဒီနာကျင်ခြင်းဖြစ်ပေါ်လာတာကိုကခန္ဓာကိုယ်မှာတစ်ခုခုမဟန်တော့ဘူးဆိုတာကိုသင်ရဲ့ခန္ဓာကိုယ်ကသင်ကိုအချက်ပြနေတာမျိုးဖြစ်ပါတယ်ဒီလိုမကြခဏခါနာနေတာကိုဂယုမဆိုင်ဘူးဆိုလို့ရှိရင်အစာပိုင်းမှာခါနာတာပဲမဲ့လို့နောက်ပိုင်းမှာကြာလို့ရှိရင်ခါယိုစစ်ဂျာအရွက်ပြားတွေကျွံတာမျိုးတွေနောက်အာယုံချိုးညက်တာမျိုးတွေအထိဖြစ်နိုင်ပါတယ်ဒါကိုဂယုမဆိုင်ဘူးဆက်ပြီးတော့ထားမယ်ဆိုရင်ဘယ်လောက်ထိအခြေအနေဆိုးသွားနိုင်လဲဆိုလို့ရှိရင်ခြေထောက်တွေထုံလာတာကျင်လာတာလမ်းလျှောက်ရတာခက်ခဲလာတာနောက်ပိုင်းမှာဆိုရင်အိပ်ရတဲ့ကနေကိုမထနိုင်မဲနဲ့ပေါ့နော်အဲ့လိုအနေအထားမျိုးတွေအထိဖြစ်နိုင်တယ်စီးဝမ်းမထိန်နိုင်တာမျိုးတွေအထိဖြစ်နိုင်တယ်ဒီလိုအနေအထားတွေကိုပတ်ဝန်းကျင်မှာလည်းမြင်မှုကြပါလိမ့်မယ်နော်အဲ့တော့ခါကြတော့အဲ့လိုအခြေအနေမျိုးတွေအထိမရောက်ခင်စီကန်းကိုလာပြီးတော့ခါကြတော့တိုင်ပင်ဆွေးနွေးတာတမားတော်တွေနဲ့ဒီမှာတိုင်ပင်ဆွေးနွေးတာကုထုံးတွေခံယူတာမျိုးတွေပြုလုပ်တင်ပါတယ်ကျမတို့စီကန်းမှာဆိုလို့ရှိရင်ဘေးထွက်ဆိုးကျိုးမရှိတဲ့တိုင်းစီစစ်စစ်တွေကိုအသုံးပြုပြီးတော့ကုသပေးနေတယ်ဒါအပြင်ကိုအကျော်ပြင်ကုထုံးတွေစစ်ချက်ထုတ်ကုထုံးတွေစတဲ့ထိရောက်ပြီးတော့ခါကြအစွမ်းထက်တဲ့ကုထုံးတွေကိုလည်းတိုင်းရေးစေးသမားတော်ကြီးတွေကိုယ်တိုင်ကြည့်ရှုပြီးတော့ခါကြစနစ်တကျကုသပေးနေတာဖြစ်ပါတယ်အခုလိုခါနာတာတွေမကဘဲနဲ့ပေါ့နော်ခါနာရဲ့နောက်ဆက်တွဲလက္ခဏာတွေကိုပါကျမတို့စေကမ်းမှာအများကြီးကုသပေးခဲ့ပြီးတတပြောက်ကင်းခဲ့ပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ကိုယ့်ရဲ့ခါနာဝေဒနာနဲ့အကြာကြီးစိတ်ညစ်ခံနေပါနဲ့စေကမ်းကိုလာပြီးတော့ကုသမှုတွေခံယူလိုက်ပါလို့တိုက်တွန်းပါရစေ